မြန်မာလိုဖယုံတခွားလို့ခေါ်တဲ့ဇူခိနီကိုတမ်ပူရာလေးကြော်ပါတယ်ဇူခိနီကိုရေးဆေးပြီးတော့အဝိုင်းလေးတွေလီးထားပါမယ်သူကအရန်ကိုနူးညံ့လွန်းလို့ဒီထက်ပိုပြီးတော့ထူထူလေးလီရင်ပိုပြီးတော့စားကောင်းပါတယ်ကြက်ဥကိုစားနဲ့ငယ်ထည့်ပြီးတော့မှွေထားပါမယ်အကြော်မုံလဲလိုပါတယ်ဇူခိနီတဲ့ကိုစားနဲ့ငုတ်ကောင်းနဲ့ငယ်ထည့်ပြီးတော့ခပ်ဖွားဖွားနေထားပါမယ်ပြီးရင်တော့တစ်ချက်ချင်းစီကြက်ဥကက်လိုက်အမှုန့်ကက်လိုက်နဲ့နှစ်ခါကက်ပြီးတော့ကြော်ပါမယ်သူ့ရဲ့အရသာကဖယုံသီးနုနုအရသာထပ်ပိုးပြီးတော့နူးညံ့ပါတယ်နူးညံ့လွန်းလို့ဝါးစရာမလိုပဲနဲ့ပါဇက်ထဲမှာတင်ပျော်ဝင်သွားတာမျိုးပါနိုင်ငံညူလာတဲ့အထိကြော်ပြီးရင်တော့ဇူခိနီတမ်ပူရာလေးကျက်ပါပြီဇူခိနီကမအီပေမဲ့ကြက်ဥကြောင်အနှဲငယ်တော့အီပါတယ်အီပြောင်လို့ငရုတ်စော်လေးနဲ့စားပါမယ်စုံးကြည့်ရှုပေးတဲ့တယောက်ချင်းစီတော့ကျေးဇူးများတင်ပါတယ်ရှင်နောက်ရက်ဒီမှာပြန်တွေ့ကြမယ်